အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးကျော်စင်ဟင်းရဲ့ခொနရသားသမီးများတစ်ပတ်စာထဲတော်ပင်ရဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဒီဟောဆရာကြီးနာမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နဲ့ပြီးအားပေးသွားကြပါဦးခင်ဗျာလိုက်ရန် share လေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခဲခုဆက်လက်ပြီးတော့ဆရာကြီးကျော်စင်ရဲ့ဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအားလုံးသောချစ်မိတ်ဆွေပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ကျော်စင်ဖန်ရဲ့တပတ်စာပေတင်စတင်ပြီးတော့မှာဖြစ်ပါတယ်ကျွန်တော်မိတ်ဆွေများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနေကြပါစေဒီတစ်ပတ်ကျွန်တော်ကျော်စင်ဖန်ရဲ့တပတ်စာပေတင်စတင်ပြီးတော့မှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေရဲ့ရင်ထဲမှာရသမျှဝင်ဝင်နဲ့မရောင်ရဲမတိတ်တိမ်နိုင်ဘူးပို့ပြီးတော့ရအောင်ကြိုးစားမယ်ပို့ပြီးတော့အောင်မြင်အောင်လုပ်မယ်ဆိုတော့ကိစ္စတွေအခုရင်ထဲမှာစဉ်းစားတွေးတော့နေတယ်မကုံတင်တာမကုံအောင်အလဟတ်တ်ဘဝမှာမဖြစ်အောင်အဲ့ဒါလိုဟာမျိုးတွေရက်တီဖို့လုပ်ဖို့စူဆောင်းဖို့ချိုချမ်းဖို့ချွေတာဖို့စသည်အပြင်အဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးအခုငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့စဉ်းစားတွေးတော့နေပါတယ်ညှော်လဲတောင်းတရည်မှန်းချက်ကတော့မိမိကိုတစုံတစ်ယောက်တဦးတစ်ယောက်ကနေပြီးတော့ပြဿနာရှာမဲ့ကိစ္စရန်လုပ်မဲ့ကိစ္စနဲ့ပတ်သက်ပြီးအဲ့ဒါတွေနဲ့ပတ်သက်ပြီးဒီတဲ့ပို့ပြီးတော့စိုးစိုးဝါမချုပ်အောင်ရန်အန္တရာယ်အပေါင်းကကင်းလွတ်အောင်ငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့မျှော်လင့်တောင်းတနေပါတယ်မမျှော်လင့်မဲ့ဘယ်လိုမှမကြုံမလဲဆိုလို့ရှင်တော့စိတ်လေးစိတ်ဝင်နေကြုံတဲ့အပြင်လုံးသမျှအမားတွေပဲမှားမှန်တည့်တဲ့အတိုင်းနောက်ကိုပြန်မစုံနိုင်တာမျိုးအမားပေါ်အမားဆင့်ပြီးတော့ပူပင်တော့ကာတွေကြုံရတာမျိုးတွေဖြစ်တတ်ပါတယ်ကြုံရတတ်ပါတယ်စိတ်ညစ်စရာအနေနဲ့ကတော့မိမိနှလုံးသားမိမိရက်ဆွဲစွာစရိပ်ဖြစ်ခြင်းတဲ့အဲ့တော့အရှက်တကွဲအကျိုးနဲ့ဖြစ်မဲ့ကိစ္စတွေငါမလုပ်ဘူးငါရဲ့နှလုံးသားကြီးရာတွေနဲ့ပတ်သက်ပြီးရက်တန်းကရက်မယ်ပြဒနာပေါင်းစုံငါမတက်အောင်နေမယ်ဟဲ့ဆိုပြီးတော့ဒါကိုရရင်ထဲမှာအဲ့ဒီလိုဟာမျိုးတွေးရင်နဲ့စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်။ငယ်ရွယ်တဲ့တနင်္ဂနွေသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအောင်မြင်မှုတရဘူးဆောင်းရတာမျိုးတွေကြုံတွေ့ရတဲ့အပြင်ခရီးသွားရင်းနဲ့မမျှော်လင့်ပဲအခြေရေးအခြေအရာတွေနဲ့ပတ်သက်ပြီးတွေးရဆုံးဝကြုံရတာမြတ်တာမြရတာမျိုးအဲ့လိုဟာမျိုးတွေကြုံရတတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့အိမ်တော်ဘက်ကဝင်ဝင်နဲ့ဘဝမှာမယောင်ရဲမတင်းတိမ်နိုင်တဲ့အတွက်ကြောင့်ကိုယ့်ရဲ့ဝင်ဝင်နဲ့ပါရရှိအောင်ရက်ဒီနိုင်အောင်ကြိုးစားမယ်ဟဲ့ဆိုပြီးတော့တနင်္ဂနွေသားသမီးတွေအဲ့လိုမျိုးအိမ်တော်ရင်းနဲ့ပတ်သက်ပြီးကိုယ်မှာစိတ်ပူပန်မှုတွေဖြစ်ပေါ်တတ်ပါတယ်အဲ့ဒီကိစ္စတွေမဲ့လားဆိုတော့မဟုတ်ပါဘူးအိမ်တော်ရင်းတွေနဲ့ပတ်သက်တဲ့ကိစ္စသားသမီးရဲ့နောင်ရေးသားသမီးရဲ့ဘဝရက်ဒီမှုအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးကိုယ်မှာရရမေးရတာမျိုးတွေဆိုရင်ပူပန်မှုများတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါကတော့အိမ်တော်ရှင်မိတ်ဆွေများဖို့ကဲဒီဝန္ဒနာပါလို့ထီထိုးခြင်းနဲ့တနင်္ဂနွေသားသမီးတွေကတော့ရေကန်ရေစိတ်အဲ့ဒါလိုဟာမျိုးရဲ့အနီးနားမှာရှာပြီးတော့ထိုးပါအဲ့ဒီနားမှာငားတကောင်တွေ့ပြီဆိုတာနဲ့ငားနဲ့ပတ်သက်သောအရာတွေတွေ့ရမြင်ရမယ်ဟိဆိုတာနဲ့ကို့အတွက်ကံကောင်းပြီလို့နားလည်လိုက်ပါကဲညံ့တာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ကတော့ခရီးသွားမဲ့သူကိုနန်းစိတ်လူချင်းအားဖြင့်ထောက်ပံ့လူတန်းပေးခြင်းအားဖြင့်ကို့ရဲ့ညံ့ချက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်လေဗျာအကဲကူဆက်လက်ပြီးတော့တနင်္လာသားသမီးတို့အတွက်တပတ်တာကတ်ကြပါတနင်္လာသားသမီးတွေရဲ့ရင်ထဲမှာမနိုင်ဝင်ထားရတဲ့ကိစ္စမကျွမ်းကျင်တဲ့အလုပ်တွေကိုအစာပြုတ်မိတဲ့ကိစ္စတွေနဲ့ကိုယ့်ကိုယ်ကိုပူပင်တော့ကများတဲ့အပြင်ကိုယောက်ျားနောက်ဆက်မိန်းမနောက်ဆက်အစသည်အချင်းအဲ့ဒါလိုနောက်ဆက်မှုတွေကြောင့်ကိုယ်မှာစဉ်းစားရင်စိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်တယ်။မျောလင်းတောင်းတရည်မှန်းချက်ကတော့အဝေးတနေရာနဲ့ပတ်သက်ပြီးမင်္ဂလာကိစ္စတွေအဆင်ပြေဖို့သတင်းစကားတွေနဲ့ပတ်သက်ပြီးအဆင်ပြေဖို့ကိုယ့်ရဲ့အောင်မြင်ရအောင်မြင်ကြောင်းကိုအဝေးတနေရာကစဖို့အဝေးတနေရာမှာရည်မှန်းချက်အကောင့်တွေဖော်ဖို့ကိစ္စတွေကိုဒါကိုယ့်ရဲ့ရင်ထဲမှာမျောလင့်တောင်းတနေပါတယ်မမျောလင့်မဲနဲ့ဘယ်လိုမှမကြုံမလဲဆိုလို့ရှင်တော့မိမိမှာရှိသောပတ်စံနဲ့ပတ်သက်ပြီးအောင်မြင်မှုနဲ့ပတ်သက်ပြီးမကြဆိုးအောင်ကိုယ်မှာရှိသောဝင်ငွေနဲ့ပတ်သက်တဲ့လက်ရှိပိုင်ဆိုင်သောဝင်ငွေတွေနဲ့ပတ်သက်ပြီးလို့ရှင်ပေါ့နော်တိုးပွားအောင်အလုပ်တွေလုပ်ဖို့ကြိုးစားကြံစီဖို့အတွက်ကိုပဲအဲ့ဒီအတွေးတွေကိုယ့်ရဲ့ရင်ထဲမှာဝင်လာတတ်ပါတယ်စိတ်ညစ်စရာအနေနဲ့ကတော့လက်ရှိနေရာပတ်ဝန်းကျင်နဲ့ပတ်သက်ပြီးကိုယ်မနာလိုတဲ့သူတွေကြည့်မရတဲ့သူတွေစသည်အပြင်အဲ့ဒါလိုဟာမျိုးတွေကြောင့်ကိုယ်မှာစိတ်တော့ကရောက်လာတာမျိုးဖြစ်တတ်တယ်အများအမြင်မှာတော့ကိုယ့်အတွက်ကအားလုံးအဆင်ပြေပေမဲ့ကိုယ့်ရဲ့ရင်ထဲမှာတော့ကိုယ်အဆင်မပြေတာကိုယ်ပဲသိတယ်ဆိုတဲ့ပုံစံမျိုးတွေကြောင့်စိတ်ညစ်ရတာမျိုးတွေဖြစ်ပေါ်တတ်ပါတယ်။ငယ်ရွယ်တဲ့တနင်္လာသားသမီးတွေကန်ဆာတာမှာဆိုလို့ရှင်တော့မိတ်ဆွေပေါင်းသင်းညီကိုမောင်နှမဘေးပတ်ဝန်းကျင်ကအစအံ့ဩသွားလောက်အောင်ဘဝမှာထူးခြားပြောင်းလဲမှုတွေကြုံတွေ့ရပါလိမ့်မယ်။အဲ့တော့သူတော်စင်သူတော်ကောင်းတွေကိုညီမဆလိုက်တယ်လို့မျိုးကိုယ့်ရဲ့ဘဝမှာထူးခြားပြောင်းလဲတိုးတက်အောင်မြင်မှုတွေရရှိပါလိမ့်မယ်တဲ့ဗျ။ချစ်ချင်းမြတ်တာနဲ့ပတ်သက်လို့ကတော့ဒီကာလအတွင်းမှာဘလောက်ပဲ
ကိုယ့်ဘက်ကတိုင်ဟောစဉ်ရှိရှိအဆင်မပြေနိုင်သေးပါဘူးလေဗျ။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့မကြာခင်မှာဘဝရဲ့တိုးတရာတိုးတဲ့ကြောင်းဖြစ်သောနေရာတစ်ခုအစပေါ်တဲ့ဟာမျိုးကြုံတွေ့ရလိမ့်မယ်။အဲ့တော့အောင်မြင်မှုနဲ့ပတ်သက်ပြီးတိုးတရာတိုးတဲ့ကြောင်းနဲ့ပတ်သက်ပြီးအခွင့်အရေးတွေပေါ်လာလိမ့်မယ်။အဲ့ဒီအချိန်ကနေစတင်ပြီးတော့အိမ်တော်ရေးတွေလည်းตายရပါလိမ့်မယ်။အဲ့တော့မကြာခဏကိုယ့်ရဲ့အိမ်တော်ဘက်ကခရီးသွားလာတဲ့လူမျိုးတွေအဖို့ကတော့စိတ်ညစ်ပူပန်ရတာမျိုးတွေဖြစ်ပေါ်တတ်ပါတယ်။ကဲဒီဝါသနာပါလို့ထီလို့ကျင်တဲ့မိတ်ဆွေတွေကတော့အဲ့အနက်တွေအဲ့ကြီးတဲ့ခီးဆောင်အဲ့လက်ကမ်းအဲ့စသည်အပြင်အဲ့လိုအဲ့အနက်တွေထားတော့အမဲအညိုအဲ့လိုဟာမျိုးတွေထားတဲ့နေရာမှာရှာကြည့်ပါအဲ့ဒီအဲ့အနီးနားပတ်ဝန်းကျင်မှာကိုယ့်အတွက်အကျိုးပေးသောခဏတစ်ခုတွေ့ရပါလိမ့်မယ်တဲ့ဗျာကဲညလာတဲ့ပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အနေနဲ့ကတော့ကိုယ့်ကိုမုန်းနေတဲ့သူယံရှာနေတဲ့သူကိုကလည်းသူ့ဘောတန်ရုံစင်ရှိတယ်သူကလည်းအရင်တော့ကကိုယ့်ဘောတန်ရုံစင်ရှိတယ်အဲ့လိုလူမျိုးတွေနဲ့ပတ်သက်ပြီးကိုမှစကားလက်ဆောင်နှုတ်ဆက်တာမျိုးသူ့ကိုဖုံးဆက်တာမျိုးစာလေးပို့တာမျိုးအဲ့လိုဟာမျိုးလုပ်ပေးလိုက်မယ်ဆိုလို့ရှင်တော့သူတစ်ဖက်လူကဝမ်းတာသွားမယ်ကျင်းတတ်သွားမယ်အဲ့ဒီအချိန်ကနေစတင်ပြီးတော့အားလုံးအဆက်အသွယ်ရအဆင်ပြေအောင်မြင်မှုရရှိပါလိမ့်မယ်လေဗျကဲဦးဆက်လက်ပြီးတော့အင်္ဂါသားသမီးတို့အတွက်တပတ်တာကကျမအင်္ဂါသားသမီးတွေရဲ့ယင်ထဲမှာတော့ကိုယ့်ရဲ့မိသားစုစီစီလုံးလုံးချင်းချင်းနာနာချစ်ချစ်ခင်ခင်ဖြစ်ဖို့ဥမကွဲတိုက်မြစ်ပြည့်နေထိုင်ဖို့အရေးကိုပဲဒါကိုယ့်ရဲ့ယင်ထဲမှာစဉ်းစားတွေးတော့နေပါတယ်။မျောလင်းတောင်းတာရည်မှန်းချက်ကတော့ဘသူ့အိုမှာအာမကူငါအစွမ်းစားနဲ့ငါရှိသလောက်ကြိုးစားမယ်ရသလောက်ဘဝမှာအခွင့်အရေးရသလောက်ကိုငါရဲ့ဘဝမှာအောင်မြင်အောင်လုပ်မယ်ဟဲ့ဆိုပြီးတော့ဒါကိုယ့်ရဲ့ယင်ထဲမှာမျောလင်းတောင်းတာနေပါတယ်။မမျောလင်းမဲ့ဘယ်လိုအောင်မို့ကြုံမလဲဆိုလို့ရှင်တော့လုပ်ငန်းတစ်ခုဝင်ဝင်တစ်ခုနဲ့ဘဝမှာရက်တည်ရတာမျိုးအောင်မြင်အောင်ကြိုးစားတာမျိုးတွေဖြစ်ပေါ်တတ်ပါတယ်။အဲ့တော့အခွင့်အရေးကောင်းနှစ်ခုနဲ့ကြုံတွေ့ရပါလိမ့်မယ်။နှစ်မျိုးနှစ်နေရာနှစ်ဒေသအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးအခွင့်အရေးကောင်းတွေရရှိပါလိမ့်မယ်တဲ့ဗျ။စိတ်ညစ်စရာအနေနဲ့ကတော့သူတို့ရဲ့မေတ္တာစေတနာကိုကိုသိတယ်။သိပေမဲ့ကိုမှမျက်နှာလွှဲရတဲ့ပုံစံမျိုးတွေကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်။ငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့အဝေးတနေရာကသတင်းကောင်းဆက်သွယ်ကောင်းတွေရရှိမယ်လက်ရှိနေရာထက်ကိုအဆက်ဆက်ရရပျော်ရွှင်စရာစိတ်ချမ်းသာစရာအောင်မြင်မှုအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးအခွင့်အရေးကောင်းတွေရရှိပါလိမ့်မယ်တဲ့ဗျချစ်ချင်းမေတ္တာနဲ့ပတ်သက်လို့ကတော့အဲ့ဒီလိုမျိုးအခွင့်အရေးကောင်းတွေရရှိပြီးတဲ့အချိန်ကနေစတင်ပြီးတော့ချစ်ချင်းမေတ္တာကိစ္စတွေစဉ်းစားစရာတွေပေါ်ဝတ်တဲ့ဖြစ်ရတတ်တဲ့ကြုံရတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေအင်္ဂါသားသမီးတို့ကတော့စိတ်လဲပင်မမယ်လူလဲပင်မမယ်ကိုယ့်ရဲ့အိမ်တော်ဘက်အကြောင်းကိုစဉ်းစားရင်စဉ်းစားရင်းနဲ့စိတ်ပင်မလူပင်မကြုံတွေ့ရတာမျိုးတွေဖြစ်ပေါ်ဝတ်တတ်ပါတယ်ကဲဒီဝဒနာပါလို့ထီလို့ကျင်တဲ့အင်္ဂါသားသမီးတွေကတော့မိသားစုဓာတ်ပုံတွေနားမှာထားတယ်နားကိုယ့်ရဲ့မိသားစုတွေရဲ့လိပ်စာတွေဓာတ်ပုံတွေဖုန်းနံပါတ်တွေစသည်အပြင်အဲ့ဒါလိုဟာမျိုးတွေရေးမှတ်ထားသောနေရာဒါမှမဟုတ်မိသားစုဓာတ်ပုံချိန်ထားသောနေရာထားတတ်သောနေရာတွေမှာရှာကြည့်လိုက်ပါအဲ့ဒီအနီးနားမှာကိုယ့်အတွက်အကျိုးပေးတဲ့နမိတ်တစုံတရာတွေ့ရပါလိမ့်မယ်တဲ့ဗျာကဲညံ့တာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့အင်္ဂါသားသမီးတို့အတွက်ကတော့ဘာလို့ရမလဲဆိုလို့ရှိရင်အတောင်ပံပါသောတရားများကိုဘေးမဲ့လွတ်ချင်းအစာကျွေးမွေးချင်းအဲ့လိုဟာမျိုးလောက်ကင်ပေးလိုက်မယ်ဆိုလို့ရှိရင်တော့အင်္ဂါသားသမီးတွေရဲ့ကံကတော့ထူးထူးခြားခြားပြောင်းလဲကောင်းမွန်သွားပါလိမ့်မယ်တဲ့ဗျဘုဆလဲပြီးတော့ဗုဒ္ဓဘုသားသမီးတွေဗုဒ္ဓဘုသားသမီးတွေရဲ့ယင်ထဲမှာဘဝနောင်ရေးအတွက်ငါဘလို့ဖြတ်တမ်းမလဲမသေးချာမရေရာစံတော်ဝါးတွေမဖြစ်ချင်ဘူးအဲ့တော့သေချာရေရာသောအခွင့်အရေးကောင်းတွေလိုချင်တယ်သေချာရေရာသောအတွေးခေါ်တွေနှလုံးသွင်းချင်တယ်မရေရာမတိကြတဲ့ဟာတွေစိတ်ကူးတော့မရင်ကျတော့ဘူးဆိုပြီးတော့အဲ့အတွေးတွေအခုကိုယ့်ရဲ့ယင်ထဲမှာစဉ်းစားတွေးတော့နေပါတယ်မျောလင့်တောင်းတရည်မှန်းချက်ကတော့အာဟုသူကင်းကင်းအနောက်ရှက်ကင်းကင်းယောက်ျားနောက်ရှက်မိန်းမနောက်ရှက်စသည်အပြင်စာကျုပ်စာရန်စာရွက်စာရန်နဲ့ပတ်သက်တဲ့ကိစ္စပြက်ပြက်တာတာဖြစ်ဖို့တိတိကျကျဖြစ်ဖို့အတွက်ကိုပဲကိုယ့်ရဲ့ယင်ထဲမှာမျောလင့်တောင်းတနေပါတယ်အဲ့တော့ကိုယ့်ကိုကူညီမဲ့ကူညီတော့မလိုလိုနဲ့စိတ်ဒုက္ခပေးမဲ့သူတွေနဲ့ဝေးအောင်လဲဒါကိုယ့်ရဲ့ယင်ထဲမှာမျောလင့်တောင်းတနေပါတယ်မမျောလင်းမဲ့ဘလို့ဟာမို့ကြုံမလဲဆိုလို့ရှင်တော့ငယ်စဉ်တောင်ကြီးခလေးဘွားကတိုင်ဟောစဉ်ဖြစ်ရတဲ့လူမျိုးတွေရဲ့ကိုကြီးမာစာမှုကေတင်ဆောက်ရှောက်မှုကြောင့်ဘဝမှာထူးထူးခြားခြားတိုးတက်ပြောင်းလဲစိတ်ချမ်းသာစရာတွေကြုံရပါလိမ့်မယ်ဗျာစိတ်ညစ်စရာအနေနဲ့ကတော့ဒေါသအရန်ထွက်မိတဲ့ကိစ္စတွေကြောင့်စိတ်ညစ်ရတာမျိုးမျက်ရည်ကျရတာမျိုးတွေကြောင့်စိတ်ညစ်ရတာမျိုးမကျတော့ဘူးငါမျက်ရည်ဒီတစ်ခါနောက်ဆုံးပဲဆိုပြီးတော့တွေးရင်တွေးရင်နဲ့အချိန်ပေါင်းများစွာကျဆင်းရတဲ့မျက်ရည်တွေကြောင့်ကိုယ်မှာစိတ်ဆင်းရတာမျိုးတွေဖြစ်ပေါ်တတ်ပါတယ်ဒါကကိုယ့်ရဲ့ဘဝမှာမဖြစ်သင့်ပဲဖြစ်ရတဲ့ကိစ္စကိုယ့်ရဲ့မာနကြောင့်ကိုယ့်ရဲ့ဂုဏ်သိက္ခာကြောင့်ကြာသောမျက်ရည်လို့နားလဲပါကဲငယ်ရွယ်တဲ့ဗုဒ္ဓဘုရားသမီးတို့ရဲ့ကံစားတာမှာဆိုလို့ရှင်တော့ချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးအထူးကြံမှုတွေကြုံတွေ့ရတဲ့အပြင်
အာကုသူကင်းကင်းနဲ့ကြကြနနအသက်မွေးဝမ်းကြောင်းပြုဖို့ယက်တီနိုင်ဖို့အတွက်ကိုပဲစဉ်စားတွေးတော်ရင်းနဲ့ကိုမှာခေါင်းရှုပ်ရတာယင်လေးရတာစိတ်ကူရတာမျိုးတွေကြုံတွေ့ရတတ်ပါတယ်မေတ္တာရေးရတဲ့နဲ့ပတ်သက်လို့ကတော့ဒီကာလအတွင်းမှာဘလို့နည်းနဲ့မှမဖြစ်နိုင်ပါဘူးတကိုရေဆိုသောအဖြစ်မျိုးတွေနဲ့ကြုံတွေ့ရတတ်ပါတယ်ကဲအိမ်တော်ရှင်မိတ်ဆွေများကတော့ကိုယ်ွယ်စရာဒါမှမဟုတ်ကိုချစ်ခင်လေးစားစရာအဲ့လိုလူမျိုးပုံကူတွေရဲ့ကုညီမဆမှုကြောင့်အားလုံးအဆက်ဆက်ရအဆင်ပြေပါလိမ့်မယ်လေဗျအဲ့တော့ဘေးဒင်စရာပဲဖြစ်ဖြစ်နတ်ကတော်ပဲဖြစ်ဖြစ်အဲ့တော့ဘာကြီးပဲဖြစ်ဖြစ်အဲ့လိုဟာမျိုးတွေရဲ့ကုညီမဆအကြံပြန်ပေးမှုကြောင့်ကိုယ့်ရဲ့အိမ်တော်ကြီးမှာအားလုံးအဆင်ပြေသွားပါလိမ့်မယ်။ကောင်းရင်လည်းမတရားကောင်းပါမယ်။ဆိုးရင်လည်းကောင်းသောဆိုးခြင်းမျိုးတွေဖြစ်သွားတတ်တယ်။အဲအဲ့အရာမျိုးတွေကြုံတွေ့ရပါလိမ့်မယ်။အဲ့တော့အိမ်တော်ရှင်နဲ့ပတ်သက်လို့ကတော့အိမ်တော်ရှင်များအနေနဲ့ကတော့ကိုယ့်ရဲ့အိမ်တော်ဘက်ကမိုးတလုံးလေးတလုံးလေကြီးမိုးကြီးပြောတဲ့ကိစ္စတွေကြောင့်လှုပ်တဲ့ကိစ္စတွေကြောင့်ကြံစည်တဲ့ကိစ္စတွေကြောင့်ကိုယ်မှာစိတ်ဆင်းရဲတာမျိုးတွေဖြစ်တတ်ပါလေဗျ။ကဲဓိဝါဒနာပါလို့ဓိတိုးခြင်းနဲ့ဘုရားဘုရားသမီးတွေကတော့ထိုင်ကုန်တွေရဲ့အနီးနားမှာရှားကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစုံတရားတွေ့ရမြင်ရပါလိမ့်မယ်တဲ့ဗျာကဲအညံ့ခိုက်တွေအားလုံးပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရရာအနေနဲ့ကတော့ကိုအမြဲတမ်းထိုင်လေးထိုင်တာရှိသောနေရာလေးတစ်ခုကိုတန်ရှင်းရေးလုပ်ပေးမယ်ဆိုလို့ရှင်တော့ကိုရဲ့ကြံ့ခိုက်တွေအားလုံးလည်းပြေပြောက်သွားပါလိမ့်မယ်တဲ့ဗျာပတ်စံတက်နိုင်တဲ့လူတွေကတော့ထိုင်ကုန်တစ်လုံးလှူလိုက်ပါကောင်းကောင်းအရန်ကောင်းတာကိုတက်နိုင်သမျှလှူလိုက်ပါကောင်းကောင်းလှူရင်ကံပူပြီးတော့ကောင်းပါပါလိမ့်မယ်လေဗျကဲကိုလည်းကောင်းကောင်းလေးထိုင်နေသလိုကိုလှူတဲ့အခါမှာလည်းစေတနာပါပါလေးနဲ့ကောင်းကောင်းလေးလှူလိုက်ပါเนาะခရိုနီခရိုနဲ့တော့သွားပြီးမလှူနဲ့ပေါ့ကို့ကွာကြီးလည်းခရိုနီခရိုနဲ့ဖြစ်သွားမှာပေါ့เนาะကဲဂျာတာပိသာသမီတွေအတွက်ဂျာတာပိသာသမီတွေရဲ့ရင်ထဲမှာအားလုံးနဲ့ချစ်ခင်ဖို့အသိမြတ်ဖို့အကူအညီနိုင်သမျှပေးစွမ်းနိုင်သမျှကြကြနနာကူညီနိုင်ဖို့ကိုတက်နိုင်တဲ့ဘက်ကတစ်ဖက်တစ်လမ်းကကူညီဖို့မစားဖို့စောင့်ရှောက်ဖို့ကိစ္စတွေကိုအခုရင်းနှီးမှာစဉ်းစားတွေးတော်နေပါတယ်။စကလုံးနေနဲ့ပတ်သက်လို့ရှင်လဲကိုဘက်ကအနိုင်ရဖို့တခွန်းပြောတခွန်းအဓိပ္ပာယ်ရှိရှိပြောဆိုနိုင်ဖို့အတွက်ကိုဒါကိုရဲ့ရင်းနှီးမှာစဉ်းစားတွေးတော်နေပါတယ်။ကြံစည်နေပါတယ်။မျောလင်းကြောင်းတာကြီးမှချက်ကဝင်ဝင်ကောင်းကောင်းနဲ့အောင်မြင်မှုကြီးကြီးမားမားဘဝမှာရရှိဖို့အောင်မြင်မှုတွေလည်းမကျဆုံးဖို့ဒါကိုရဲ့ရင်းနှီးမှာမျောလင်းတောင်းတာနေပါတယ်။မမျော်လင့်ပဲဘလို့အမှုကြုံလဲဆိုလို့ရှင်တော့မိသားစုတွေနဲ့ပတ်သက်ပြီးတာယာချမ်းမြေပဲပျော်ရွှင်စရာကောင်းသောအခွင့်အရေးကောင်းရရှိတဲ့အပြင်နေရာထိုင်ခင်းကောင်းဘဝတိုးတရာတိုးတဲ့ကြောင်းနေရာကောင်းတွေတွေ့ရဆုံရကြုံရရောက်ရတာမျိုးဖြစ်ရတာမျိုးတွေကြုံရတတ်တယ်။ကဲစိတ်ညစ်စရာအနေနဲ့ကတော့ပင်မမဲ့အလုပ်တွေမလုပ်ချင်ဘူးစိတ်ပင်မမဲ့အလုပ်တွေလည်းမလုပ်ချင်ဘူးလူပင်မမဲ့အလုပ်တွေလည်းမလုပ်ချင်ဘူးအဲ့တော့တက်တောင်တက်တာနဲ့ဘဝမှာအေးအေးဆေးဆေးရေရှည်အတွက်အဆင်ပြေဖို့အတွက်ကိုပဲလှုပ်ဖို့ကိုင်းဖို့အတွက်ကိုပဲကိုယ်မှာစိတ်ညစ်နေရတတ်တယ်။ငယ်ရွယ်တဲ့ကြာသပတေးသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့မိသားစုကိုစွန့်ခွာမယ်ဥစ္စာပစ္စည်းကိုစွန့်ခွာမယ်ဘယ်ဟာမှမမှန်မောဘူးငါ့ကိုငါအားကိုးမယ်ဘသူ့ကိုမှမတန်တာဘူးမလွမ်းဘူးဘသူ့ရဲ့အခွင့်အရေးပေါ်မှာငါမယူဘူးကိုယ့်ဘာကိုရှောက်လန်းမယ်ဆိုတော့အတွေးတွေနဲ့ရှေ့ဆက်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့တဦးနဲ့တဦးဒေါသတန်ရန်လိုတန်လေးတွေကြောင့်ရင်ထဲမှာအခဲမကြေစရာလေးတွေဖြစ်တတ်တယ်မကြခင်မှာတော့လေပြေလေညင်းလေးတွေပမာအားလုံးအဆင်ပြေသွားပါလိမ့်မယ်ချိုးချိုးတာတာနားလည်မှုပြီးပြီးတော့ဆက်ဆံပြောဆိုမယ်ဆိုလို့ရှိရင်တော့အိမ်တော်ကြီးလည်းအဆင်ပြေမယ်စီးပွားလက်လာပါတွေလည်းတိုးတက်ပြီးတော့စိတ်ချမ်းသာစရာတွေကြုံတွေ့ရပါလိမ့်မယ်တဲ့ဗျာကဲဒီဝါဒနာပါလို့ထီထိုးခြင်းနဲ့ကြာသာပေးသားသမီးတွေကတော့မိမိကိုဒုက္ခပေးတဲ့လူတစ်ယောက်ရဲ့အမည်နာမကိုတိတ်ကောက်ခြင်းအားဖြင့်ကို့အတွက်အချိုးပေးတော့ကဏ္ဍတစုံတရားဖြစ်သွားပါလိမ့်မယ်တဲ့ဗျာအရင်တော့ကတော့ကို့ကိုအချိန်ချင်းဒုက္ခပေးတဲ့လူပေါ့နော်အဲ့ဒီလူရဲ့နာမည်အဲ့ဒီလူရဲ့အကြောင်းလေးပေါ့နော်အဲ့ဒါလေးကိုအတိတ်ဘလို့အတိတ်ကောက်ပြီးတော့ထိုးလိုက်ပါအဲ့ဒါလို့ထိုးမယ်ဆိုလို့ရှိရင်တော့မိတ်ဆွေတို့အတွက်ကြာသာပေးသားသမီးတွေအတွက်ကံကောင်းခြင်းဆိုတော့ခွင့်ရကောင်းနဲ့ရရှိပါလိမ့်မယ်တဲ့ဗျ။ကဲအညံ့ခိုက်တွေအားလုံးပြေပြောက်ဖို့မလုပ်ရမလဲဆိုလို့ရှင်တော့အစာအာဟာရနဲ့ပတ်သက်တဲ့ကိစ္စမိမိကိုယ်ကိုမိမိညှင်းဆဲတဲ့ပုံစံမျိုးတနတ်တလေအငတ်ခံပြီးတော့အတိတ်ခံလေးလုပ်ကြည့်လိုက်ပါနော်။အဲတော့ကျွန်တော်တို့ဗေဒင်ဆရာတွေကလူတယောက်ဂျိုးစည်းဂျိုးနေညံ့ပြင်းနေဘဝတွေပြတ်တော့မယ်ဆင်းရဲဒုက္ခတွေနဲ့ကြုံတော့မယ်ထောင်နေနဲ့ကြာတော့မယ်အမှုခင်းနေနဲ့ရင်ဆိုင်ရတော့မယ်ဆိုအဲ့ဒီလူကိုထမင်းတနတ်အငတ်ခံခံခိုင်းတာမျိုးအဝေးစားဆုံးသို့ပြပြနဲ့ဘဝပြတ်တလို့မျိုးနေထိုင်ခိုင်းတာမျိုးအဲ့လိုဟာမျိုးလုပ်တဲ့ရေရာရှိတယ်။အဲ့တော့ဂျာတာပေးသားသမီးတွေကဘဝမပြတ်ချင်ဘူးဆိုလို့ရှင်တော့အစာအာဟာရနဲ့ပတ်သက်ပြီးအဲ့တော့တနက်တလေအတိတ်ခံကြည့်လိုက်ပါ။အဲ့ဒီချိန်ကနေစတင်ပြီးတော့မိတ်ဆွေအတွက်အစာရေစာလည်းပေါများသွားမယ်ဘေးအန္တရာယ်လည်းကင်းသွားမယ်ကံဆိုးတဲ့ဘေးကနေလွတ်မြောက်ပြီးတော့အောင်မြင်မှုဖြည်းဖြည်းရရှိပါလိမ့်မယ်လေဗျ။ကဲတောက်ကြသားသမီးများအတွက်တောက်ကြသားသမီးတွေရဲ့ရင်ထဲမှာဘဝနောင်ရေးအတွက်ကြီးပွားဖို့ချမ်းသာဖို့အောင်မြင်ဖို့တိုးတက်ဖို့ပြောင်းလဲဖို့တသက်လုံးဆင်းရဲတဲ့ကိစ္စတသက်လုံးဆင်းရဲတဲ့ကိစ္စအဲ့ဒီအကျက်တဲအခက်ခဲတွေကလည်းလွတ်မြောက်ပြီးတော့ဘဝမှာကြိုးစားသမျှအရာထင်ဖို့ရည်မှန်းချက်ရည်ဝဲချက်တွေ
ကြာကြာနာနာအကောင့်တွေဖွင့်နိုင်မှုအတွက်ကိုပဲအခုရင်းနှီးမှာစဉ်းစားတွေးတော့နေတယ်ငါဘယ်ကနေစလုပ်မလဲဆိုတော့အတွေးပေါ့နော်ကဲမျောလင်းတောင်းတရည်မှန်းချက်ကတော့မျက်နှာပွင့်လန်းမှုကိစ္စသွားလျာလာလျာလူချစ်လူကင်ပေါများမှုကိစ္စအဲ့တော့မျက်နှာပွင့်လန်းမှုကိစ္စတွေကိုပဲဒါကိုရရင်းနှီးမှာစဉ်းစားတွေးတော့ညှော်လင့်နေပါတယ်မညှော်လင့်မဲ့ဘယ်လိုအောင်မို့ကြုံမလဲဆိုလို့ရှင်တော့အရာအလုံးကိုကြော်ခိုင်းပြီးတော့ကိုဘဝတိုးတရာတိုးတဲ့ကြောင်ဖြစ်မဲ့နေရဖို့ခြေဆန်းဖို့သွားဖို့အလုပ်တွေလုပ်ဖို့အခွင့်အရေးကောင်းတွေရရှိဖို့အဲ့လိုအစွမ်းကုန်ကြိုးစားမဲ့ဆိုတဲ့စိတ်ဆန္ဒတွေမမျှော်လင့်ပဲတွေးရကြုံရဖြစ်ရတာမျိုးတွေဖြစ်တတ်ပါလေ။ကဲတောက်ကြသားမိများစိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့ကိုတန်ရုံးစင်ကြီးမားတဲ့သူအားလုံးကိုတတ်နိုင်သမျှကူညီခြင်းနဲ့ပံ့ပိုးခြင်းနဲ့ထောက်ပံ့ခြင်းနဲ့အဲ့တော့ကိုယ့်ရဲ့ငါမစားရင်နေမစေကိုယ့်ရဲ့ဘဝမှာသူ့အတွက်ဆိုသောဟာမျိုးတွေနဲ့လုတ်ပေးဖို့ဂိုင်ပေးဖို့အတွက်ကိုပဲကိုမှစိတ်ညစ်နေရတတ်ပါလေ။အဲ့တော့ရှိသလောက်နဲ့ပံ့ပိုးပေးလိုက်ပါကိုရဲ့စေတနာနားမလဲသည်ဖြစ်စေနားလဲသည်ဖြစ်စေပံ့ပိုးစရာရှိတာပံ့ပိုးလိုက်ပါလှူစရာရှိတာလှူလိုက်ပါပေးစရာရှိတာကိုစေတနာတန်တန်လေးနဲ့ဖြူဖြူစစ်စစ်ပေးလိုက်ပါကဲငယ်ရွယ်တဲ့တောက်ကြသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့မြတ်မြတ်တတ်တာဖြစ်ဖို့ကိစ္စအမှုခင်းနေတဲ့ပတ်သက်ပြီးငယ်ငယ်ရွယ်နဲ့မကြုံဖို့ကိစ္စစိတ်ညစ်စရာပူပင်သောကတွေမလာအောင်ငါဘယ်လိုလုပ်မလဲမဖြစ်အောင်ငါဘယ်လိုလုပ်မလဲကိုကိုကိုအမှုခင်းရုံးမြေကနားနဲ့ပတ်သက်ပြီးမကြုံအောင်ငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့ငယ်ရွယ်နဲ့ခေါင်းရှုပ်စဉ်းစားနေတယ်မဖြစ်သေးတဲ့ကိစ္စကိုတွေးပြီးတော့မပူနဲ့ဖြစ်ပြီးတော့ကိစ္စတွေကိုလည်းပြန်စဉ်းစားပြီးတော့တော့ကတွေများမနေနဲ့နောင်တတွေနဲ့အရှိမဆက်နဲ့အဲ့တော့အခုကောင်းအောင်လုပ်မနက်ဖက်ကလည်းကောင်းမှာပေါ့မနက်ဖက်ကကောင်းဖို့အတွက်ကိုအခုကောင်းအောင်နေဖို့လိုတယ်နော်ကဲချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ငွေရတဲ့သူများဖို့ကတော့တဦးနဲ့တဦးကလည်းစားချေစရာလေးဖြစ်တတ်တယ်ကောင်းနေရထုတ်ပလိုက်ပေါ့နော်ကဲအိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့စီးစရာရင်ထားတွေနဲ့ပတ်သက်ပြီးဝင်လာတာမျိုးပျော်ရွှင်စရာကြုံတာမျိုးစီးပွားဥစ္စာလဲတိုးတက်မယ်အိမ်တော်ကြီးလဲตายရမယ်ဒါပေမဲ့တဦးနဲ့တဦးကတော့အခက်စိမ့်စိမ့်လေးဖြစ်နေတတ်တယ်အလုတ်ဆိုတာတွေကိုဦးစားပေးပြီးတော့စူးစမ်းနေတဲ့အတွက်ကြောင့်အိမ်တော်ကြီးမှာအဲ့လိုမျိုးတွေလေဟင်းတာမျိုးတွေတော့ဖြစ်တတ်ပါတယ်နားလဲပြီးလိုက်ပါစီးပွားရေးအဓိကဟလားစီးပွားရေးအောင်မြင်ပြီဆိုလို့ရှင်တော့အဲ့တော့ဇွန်းကွယ်တာတော့လွန်းနေဆိုတဲ့လူတွေအဲ့တော့ခဏလေးတော့တင်းကြီးခံလိုက်ပါနော်ကဲအိမ်တော်ရှင်များကဲဒီဝဒနာပါလို့ထီထိုးခြင်းနဲ့တောက်ကြသားသမီးတွေကတော့ကိုယ့်ရဲ့မိတ်ဆွေပေါင်းသင်းတွေနဲ့စုံစည်းနိုင်သောနေရာမကြာခဏစုံနိုင်သောနေရာလေးမှာအတိတ်ကောက်ကြည့်ပါအဲ့ရဲ့ဆိုင်နံမဲလေးအဲ့ဒီမှာထိုင်သောဟာလေးအဲ့တော့သူတို့ကြိုက်သောဟာကိုယ်ကြိုက်သောဟာအဲ့ဒါလေးတွေကိုနမိတ်ကောက်ပြီးတော့ထီထိုးကြည့်ပါအဲ့ဒါဆိုလို့ရှင်တော့မိတ်ဆွေတို့အတွက်ကံကောင်းစေသောကနန်းတစုံတရာဖြစ်သွားပါလိမ့်မယ်ကဲညံတာတွေပြေပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့မေတ္တာပို့ကြည့်ပါအရင်ဦးဆုံးကိုယ့်ကိုယ်ကိုမြတ်တာပို့မယ်ပြီးရင်ပတ်ဝန်းကျင်ကိုမြတ်တာပို့မယ်ပြီးရင်ကိုယ့်ရဲ့ကျေးဇူးရှင်တဲ့တငယ်ချင်းတွေမိတ်ဆွေပေါင်းတဲ့အားလုံးကိုမြတ်တာပို့ကြည့်လိုက်ပါမြတ်တာပို့တဲ့အခါမှာမိမိကိုယ်ကိုမိမိအရင်ဆုံးပို့ပါကျွန်ုပ်ကြော်စဲဟင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေခုနေသားမိအပေါ်ကိုကောင်းစွာဖြူဖြူစင်စင်ကြည်ကြည်ပြူပြူနဲ့ဘေးတွေဟောနိုင်အောင်ဟောနိုင်ပါစေအဲ့တလိုပို့ပို့တတ်တယ်လို့ပို့ပို့နော်ねပြီးတော့မှပတ်ဝန်းကျင်ကိုပို့ပြီးတော့မှဟုတ်အဝေးကိုပို့တိတဲ့ဝေးတာပို့သူတော်စင်နေပို့အဲအဲ့အဲ့လိုလုပ်ကြည့်လိုက်ပါနော်အဲ့လိုမျိုးမေတ္တာပို့တဲ့အလုပ်ကလေးကို6ရက်လောက်လုပ်ကြည့်လိုက်ပါအဲ့ဒါဆိုလို့ရှိရင်တော့မိတ်ဆွေအတွက်ထူးထူးခြားခြားစိတ်လဲမှလည်းကြည်သွားမယ်တင်းကျပ်နေသောအရာတွေအားလုံးအဆင်ပြေကောင်းမွန်သွားပါလိမ့်မယ်လေဗျာကဲခုဆက်လက်ပြီးတော့စနေသားသမီးတို့အတွက်တပတ်တာကန့်ကြပါစနေသားသမီးတွေရဲ့ယင်ထဲမှာငွေကြေးနဲ့ပတ်သက်သောအကြောင်းအရာတွေကိုစင်တာတွေးတော့နေရတဲ့ပစ္စည်းဥစ္စာနဲ့ပဲဖြစ်ဖြစ်ငွေကြေးနဲ့ပဲဖြစ်ဖြစ်ကိုယ့်ကိုကူညီခဲ့တဲ့သူတွေကိုယ့်ကိုကူညီတော့ကဘာမျော်လင့်ချက်မှမထားဘဲနဲ့ကူညီခဲ့တဲ့ကိစ္စတွေကိုကလည်းသူတို့ကိုပြန်ပြီးတော့ကူညီဖို့အတွက်ကိုမှမစွမ်းနာမျိုးတွေဖြစ်တတ်တယ်အဲ့တော့သူများစီကယူလိုက်တော့ကလွဲလင့်တကူပဲပြန်ပေးဖို့ကြတော့ခက်တဲ့ကိစ္စတွေစင်စာတွေးတော့နေတယ်ကိုကပေးလိုက်တော့ကလွဲလင့်တကူပဲပြန်တောင်းဖို့ကြတော့ခက်တဲ့ကိစ္စတွေကိုအခုရင်ထဲမှာစင်စာတွေးတော့နေပါတယ်မျောလင့်တောင်းတရည်မှန်းချက်ကတော့ကိုယ့်ရဲ့မိသားစုတွေစီစီလုံးလုံးချင်းချင်းနာနာချစ်ချစ်ခင်ခင်ဖြစ်ဖို့ဥမကွဲတိုင်းမပြည့်နေဖို့ထိုင်ဖို့လှုပ်ဖို့ဂိုင်ဖို့အပြင်အပူပေါ်အပူစင့်တဲ့ကိစ္စတွေကြောင့်အဲ့ဒီအခက်အခဲတွေအဲ့လိုပြဿနာမျိုးတွေမကြုံအောင်နောက်တစ်ချိန်ထပ်ပြီးတော့မကြုံအောင်တူနဲ့တူနားလည်မှုတွေနဲ့ရှေ့ဆက်နိုင်ဖို့အတွက်ကိုမျောလင့်တောင်းတနေပါတယ်မမျောလင့်မဲ့ဘယ်လိုအောင်မို့ကြုံမလဲဆိုလို့ရှင်တော့ညာတိုင်းစိတ်ဆင်းရဲတဲ့ကိစ္စညာတိုင်းစကားများတဲ့ကိစ္စသူများတွေအိပ်ပျော်ချိန်မှာမိမိမှာအိပ်မပျော်ဘဲနဲ့ကြောင်ချောက်ချားဖြစ်တဲ့ကိစ္စနောက်ပြီးတော့ကိုယ့်ရဲ့မကောင်းတဲ့ရင်ကိုနီးပေါင်းစုံနဲ့တရင်လွှဲနေကိစ္စတွေကြောင့်စိတ်ဆင်းရဲစရာမျိုးတွေဖြစ်ပေါ်တတ်ပါတယ်စိတ်ညစ်စရာအနေနဲ့ကတော့အဝေးတနေရာနိုင်ငံရချားကိုအကြောင်းပြုပြီးတော့စိတ်ညစ်ရတဲ့ပုံစံမျိုးအဲ့တော့တစ္ဆာမရှိတဲ့ပုံစံမျိုးငရက်နှကောင်ဖမ်းတဲ့ကိစ္စလေလှေနံနှစ်ဖက်နင်းတဲ့ကိစ္စတွေကြောင့်စိတ်တော့ကရောက်လာတာမျိုးတွေဖြစ်တတ်တယ်ကြုံတတ်တယ်ကဲငယ်ရွယ်တဲ့
စနေသားသမီးတို့ရဲ့ကန်ဆာသားမှာဆိုလို့ရှိရင်တော့ချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးဆုံးဖြတ်ရန်ကြံတဲ့နှစ်ခုနဲ့ရည်ဆိုင်ရတဲ့လုပ်ငန်းကိစ္စဘဝတိုးတက်ရာတိုးတက်ကြောင်းနဲ့ပတ်သက်ပြီးစဉ်းစားဆုံးဖြတ်ဖို့အကြောင်းနှစ်မျိုးဖန်လာတတ်တယ်။အဲ့တော့ဘလို့မှစဉ်းစားလို့အကြံဉာဏ်မပေါ်တဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်ပါတယ်။ကဲအိမ်တော်ရှင်စနေသားသမီးတို့ရဲ့ကန်ဆာသားမှာဆိုလို့ရှိရင်တော့တဦးနဲ့တဦးကြောခိုင်းပြီးတော့တယောက်တနေရာစီစီးပွားရှာကြံသောအကြောင်းအရာတွေဖန်လာတတ်တယ်။အဲ့တော့မမုန်းနိုင်ရင်မုန်းမဲ့စကားမပြောနဲ့မဝေးနိုင်ရင်ချစ်အောင်ပြောမယ်ချစ်အောင်နေမယ်နော်။ရန်နေလို့ပြဿနာတွေရှာပြီးတော့မှဆရာရဲ့ကဲပါအောင်ဆိုတဲ့ဟာမျိုးတွေလာမလုပ်ပါနဲ့နော်။ကဲအဲ့ဒါကြိုးပြောတာတာဟာလား။ပြည်ပြည်လေးလေးလေးပြောပေါ့နော်ကျွန်တော်လို့။ကဲ။ထီဝဒနာပါလို့ထီထိုးခြင်းနဲ့စနေသားသမီးတွေကတော့မိသားစုလိုက်ရွှေပြောင်းသွားတဲ့သူတွေရဲ့အိမ်အနီးနားသူတို့နေသွားတဲ့နေရာအဲ့ဒီလိုနေရာမျိုးကိုသွားပြီးတော့အတိတ်နမိတ်ရှာကြည့်လိုက်ပါ။အဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးမယ်ကနန်းတစုံတရာတွေ့ရမြင်ရပါလိမ့်မယ်လေဗျာ။ကဲညဏ်တာလေးပြပြောပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့မိမိအကြိုက်ဆုံးနှင်းလျာတမျိုးမျိုးကိုသီလတမာတိရှိတဲ့သူစိတ်ထားကောင်းတဲ့သူစသည်အပြင်အဲ့ဒါလိုဟာမျိုးကိုလှူဒန်းကြည့်ပါပေးကမ်းကြည့်လိုက်ပါအဲ့ဒီချိန်ကနေစတင်ပြီးတော့မိတ်ဆွေအတွက်ထူးထူးခြားခြားကံနေလဲကောင်းမွန်သွားမယ်အញ្ញိုက်ခိုက်တွေလဲအားလုံးပြေပြောက်ကောင်းမွန်သွားမယ်ပါသွားပါလိမ့်မယ်လို့ပြောရင်ကဲကျွန်တော်မိတ်ဆွေများအားလုံးစိတ်နှလုံးရွှင်ပြုံးနိုင်ပြီးအသက်ရှူတိုင်းငွေတွေဝင်ပါစေအောင်မြင်မှုတွေရရှိပါစေလို့ပြောရင်ကျွန်တော်ကြော်စင်းဖန်ရဲ့တပတ်စာပေးရင်ဒီမှာပဲညီကုန်းချုပ်ပါပြီဗျာကဲနောက်တစ်ပတ်ဒီလိုအချိန်မှာပြန်ဆုံတွေ့ကြပါစို့ဒီကကိုသောနယ်လည်းမလက်စီရပြည့်ငှားကြီးမိဒါဇင်ညာဇေယသမဘူဝကစားရမဇာဒီဘောရခအိနာဝမာဒီဝဝေဇာဇေယအခါသာဆုဝမဆုရုပ်ကဆုနဲ့အထူးမကြီးအမြတ်ပုံညာကုသလကိုကြကြပါစေအမြတ်ဝေဤသတ္တသက်သာသတ္တဝါအနန္တလောကအနန္တတွင်မပြတ်စင်္ဃသတ္တဝါသောဘုံဘဝနှင့်ဝိညာဏတိတိတရှိခုနပါမြားစွာလုံးစုံဘုံသုံးသတိဖြင့်အမြတ်ဝိညာဉ်ရကိုအမြတ်ကုသိုလ်ပြုလို့ဤဒုက္ကုသလဤဘုံညာကိုအမြတ်အကြလေးဖြစ်စေသောဝဒုံရေမိပန်လူဒီလာထူရသက်သေမှုဒီစီတော့အလုံးကြရမရအမြအမြအမြအယူတော်မူကြဘာကုန်လောတာဒီဟူတာဒီဟူတာဒူအလုံးကြရမရအမြအမြအမြအယူတော်မူကြဘာကုန်လောတာဒီဟူတာဒီဟူတာဒူအမြကြရတယ်ဒီအလုံးကိုစနေပါကျမ်းမာကြရချမ်းသာကြဖြစ်ကြပါစီတော့အနည်းခက်သိင်းပြီးခက်သိင်းကြီးကြပါစီတော့စိတ်သွားတိုင်းကိုပါလူရဆန္ဒပြေဝါရကြပါစီ